VOA TV သတင်းလွှာအစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်နေပါတယ် Afghanistan မှာတွေ့ကြုံခဲ့ရတဲ့စစ်ရေးနိုင်ငံရေးအတွေ့အကြုံတွေကို American နိုင်ငံခြားရေးမူဝါဒရေးဆွဲရာမှာပြန်လည်အသုံးချနိုင်အောင်လို့စစ်ပြန်စစ်မှုထမ်းတချို့ကစူးစမ်းနေပါတယ် American စစ်တပ်ဟာ Al-Qaeda အကြမ်းဖက်အဖွဲ့ကိုအောင်မြင်အောင်ချေမှုန်းနိုင်ခဲ့ပေမဲ့လို့ Afghan နိုင်ငံတည်ထောင်ရေးကိုတော့အောင်မြင်အောင်မလုပ်ဆောင်နိုင်ခဲ့ဘူးလို့သူကသုံးသပ်ပါတယ် King Farabo ရဲ့သတင်းလွှာကိုကိုသိန်းထိုက်ဦးကတင်ပြထားပါတယ်ရှင် အာဖဂန်စစ်ပွဲနဲ့ပတ်သက်လို့အမတ်တရားတွေထဲမှာ2002 ရွေးဦးရာသီတာလီဘန်တွေလက်ကလွတ်မြောက်စကဘူးမြို့တဲကိုကြီးကားကားနဲ့လှည့်သွားခဲ့ရတဲ့အတွေ့အကြုံကိုအမေရိကန်စစ်တပ်ဗိုလ်မှူးကြီးအောင် Patrick Flagman ကပြန်ပြောပြပါတယ်။ကီလိုမီတာ60ရှိတဲ့ဝေးပြေးလမ်းပေါ်မှာ2နာရီခရီးအတွင်းအာဖဂန်မြောက်ပိုင်းမှာမိတ်တပ်ဖွဲ့ဝင်တွေနောက်သူတို့ထူးသတိထားဆက်ဆံကြတဲ့အာဖဂန်ပြည်သူတွေကိုတွေ့ခွင့်ရခဲ့တယ်လို့သူကပြောပြပါတယ်။ I remember the first couple rides into Kabul. They said, "Kabul, you dey go, but tomorrow zone, you toare a chaini go, jano dhriya mi bare. Lurega jano rogo, luta tamari lo khoge jara. Jano roga mahobu, ngaroga miogo kagwebo, yaula ra sovi pian bioya bare. Airo matroga jano roha, luzore go tame dure, Talibani go tame dure sovi pian bioja bare." Airo ma Kabul mio le lamad kuma kajapji. ကျောင်းသုံးပစ္စည်းတချို့ကျွန်တော်တို့ဝယ်ပါတယ်ဒေသခံတွေကိုပေးဖို့အတွက်ပါကျောင်းတွေကိုဦးစီးဦးဆောင်လုပ်နေတဲ့ဒေသခံခေါင်းဆောင်တွေကိုကျွန်တော်တို့ထောက်ပံ့ပေးပါတယ်အာဖဂန်ရဲ့ပညာရေးကိုတိုးမြင့်အောင်ဆောင်ရွက်ချင်တဲ့သူတွေဆရာဆရာမတွေကိုကျွန်တော်တို့ကပညာရေးအထောက်ပံ့တွေပေးခဲ့တာပါကျောင်းသုံးပစ္စည်းတွေပေးမယ်စာရွက်စာတမ်းတွေဝယ်မယ်ဒါတွေကအာဖဂန်ပြည်သူတွေကိုစီးရုံးနဲ့အမေရိကန်စစ်တပ်ရဲ့စစ်စင်ရေးတစ်စိတ်တစ်ပိုင်းလည်းဖြစ်ပါတယ်။ The military's form of စစ်တပ်အပေါ်လူတွေထောက်ခံလာအောင်စီယုံသိမ်းသွင်းတဲ့လုပ်ရပါ။ Coca-Cola အယောင်းဝယ်ပိုသွက်အောင်ဈေးကွက်ကြော်ညာပေးမဲ့သူငှားသလိုမျိုးပါပဲ။သိမ်းသွင်းစီယုံနဲ့ဆိုတဲ့နေရာမှာကိုယ့်ယူဆကိုလက်ခံလာအောင်တစ်ဖက်သက်လှည့်ပြားနားချလာမျိုးမဟုတ်ဘဲပညာပေးတာအကာအကွယ်ပေးတာလို့သူကပြောပါတယ်။ Population but an appreciation understanding what they're going ကျွန်တော်တို့လုပ်နေတာတွေကိုသူတို့နားလေတယ်အတိအမှတ်ပြုတယ်ဆိုရင်သူတို့အတွက်ပဲဖြစ်ဖြစ်နောက်မှညွန်မောင်းတပ်ဖွဲ့တွေအတွက်ပါပိုပြီးအထောက်ပံ့ဖြစ်စေဖို့ရည်ရွယ်တာပါအပေါက်ကွဲသေးတဲ့လက်လုပ်ဘုံဖြစ်ဖြစ်အခြားပေါက်ကွဲစေတဲ့ဘုံဖြစ်ဖြစ်မနှင်းမိပါစေနဲ့မဟာမိတ်ညွန်မောင်းတပ်ဖွဲ့ဝင်တွေရဲ့ကားကိုခဲနဲ့ပစ်တာတွေမလုပ်ပါနဲ့သူတို့ကခင်ဗျားတို့ရဲ့မိတ်ဆွေတွေပါစသဖြင့်ပေါ့ဒီလိုသတင်းစကားတွေကကျွန်တော်တို့ဒီမှာဘာလို့ရောက်လာတယ်ဆိုတာနားလည်ဖို့နဲ့ကျွန်တော်တို့ကိုမကြိုက်တဲ့မလိုလားတဲ့သူတွေအတွက်တဆင့်ခံဖြည့်ရှင်းပေးဖို့အတွက်ရည်ရွယ်တာပါအာဖဂန်ပြည်သူတွေရဲ့ထောက်ခံမှုရဖို့တင်းသွင်းစည်းရုံးခဲ့တဲ့အချိန်တွေနဲ့တခြားတာဝန်တွေထမ်းခဲ့တဲ့နှစ်တာကာလအတွင်းအမတ်တရပစ္စည်းတွေကိုဗိုလ်မှူးအောင် Patrick Flagman ကသူ့ရဲ့ Virginia ပြည်နယ်နေအိမ်မြေအောက်ခန်းမှာတင်ထားပါတယ်အာဖဂန်စစ်ပွဲနဲ့ပတ်သက်လို့တာဝန်တွေပြည်ထောင်ဆောင်ရွက်နိုင်ခဲ့ခြင်းမရှိဘူးလို့သူကရှုမြင်ခံစားမိသူပါလူတွေကအမျိုးမျိုးကွဲပြားနေပါတယ်စီယုံရေးလုပ်ငန်းတွေအားနည်းလို့လည်းမဟုတ်ပါဘူးတာလီဘန်တွေကိုယ်တိုင်ကအကူအညီတွေယူမယ်ဆိုရင်ကစင်ကလေးအားထိခိုက်တာတွေကြုံရမယ်ဆိုတာမျိုးချင်းချောက်ထားတာမျိုးတွေရင်ဆိုင်ခဲ့ရတာပါ2011ခုနှစ်မှာ Flagman American တပ်ကနားယူခဲ့ပါတယ် American စစ်တပ်အတွက် contract အလုပ်ငါးစာချုပ်နဲ့လုပ်တဲ့အလုပ်တချို့ကိုသူပြန်လုပ်ခဲ့ပါတယ်သူကို Illinois ပြည်နယ်လွှတ်တော်အမတ်ဟောင်းကတစင်သူ့ရဲ့သဘောထားတွေကိုတခြားအမေရိကန်ဆိုရတာဝန်ရှိသူတွေလွှတ်တော်ကိုယ်စားလှယ်တွေစီကိုတင်ပြခွင့်ရခဲ့ပါတယ်။အာဖဂန်ကတပ်တွေရုပ်သိမ်းလိုက်တာကနောက်တော့ကြာနေပြီလို့သူကရှင်းပြတယ်။စောစောပိုင်းတစ်ချိန်ချိန်ကတည်းကတပ်တွေထွက်ခဲ့ဖို့ကောင်းတာပါ။မလိုအပ်ပဲအကြာကြီးဆက်နေမိခဲ့တယ်လို့ကျွန်တော်ထင်ပါတယ်။အမေရိကန်ပြည်ထောင်စုဟာအိုစမာဘင်လာဒင်ရဲ့အကြမ်းဖက်အဖွဲ့ကိုအောင်မြင်ဖြိုခွင်းနိုင်ခဲ့တယ်။ဒါပေမဲ့အာဖဂန်တိုင်းပြည်ထူထောင်ရေးကိုအောင်မြင်အောင်မလုပ်နိုင်ခဲ့ဘူးလို့ Flagman ကမြင်ပါတယ်။အခုအမေရိကန်စစ်တပ်တွေပြန်ဆုတ်ခွာသွားခဲ့ပြီးပြန်ရောက်တဲ့အချိန်မှာကြိုးစိုးပွဲခန်းနာတွေနဲ့တာဝန်တွေပြီးဆုံးတာကိုအသိအမှတ်ပြုသင့်တယ်လို့သူကရှုပြန်ပါတယ်။အဆုံးသတ်တာဝန်ထမ်းဆောင်ပြီးပြီဆိုတဲ့အထိတ်မှတ်ပါ။အရာရာကိုပြန်ကြည့်ဖို့တာဝန်တွေပြီးဆုံးသွားပြီဆိုတဲ့အထိတ်မှတ်ပါပဲ။တာဝန်တွေပြီးဆုံးသွားပြီဆိုရင်လည်းသူကိုယ်တိုင်ကတော့အများပြည်သူတွေအတွက်တာဝန်တွေကိုနောက်တစ်ကြိမ်ထပ်ပြီးထမ်းရွက်ခွင့်ရဖို့မျှော်လင့်နေသူပါအာဖဂန်မှာရခဲ့တဲ့စစ်မှုထမ်းတွေ့ကြုံတွေကိုနိုင်ငံရေးမှာသုံးချနိုင်မှုအတွက်ရွေးကောက်ပွဲဝင်ဖို့လဲဗိုလ်မှူးကြီးအောင် Flagman တယောက်မျှော်လင့်ထားကြောင်းပါခင်ဗျာ